นายงานเสสัญญาเดมามูเรโกพิยอเซโบตองเกาหลีก็อธุตันตมันတွေเสลွတ်แม้ဆိုတဲ့အချက်ကိုမြောက်ကိုရီးယားဘက်ကဂျွန်လ18ရက်မှာပယ်ချလိုက်ပါတယ်။ဒါအပြင်မြောက်ကိုရီးယားကနှစ်နိုင်ငံနယ်စပ်စစ်မဲ့ဇုန်နားမှာတပ်ဖွဲ့တွေပြန်ချထားမယ်လို့လည်းဆိုပါတယ်။မြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းဌာနကထုတ်ပြန်တဲ့ဒီကြေညာချက်တွေဟာမြောက်ကိုရီးယားကနှစ်နိုင်ငံနယ်စပ်မြို့မှာတည်ထောင်ထားတဲ့ပူးတွဲဆက်ဆံရေးရုံးကိုဖောက်ခွဲပျက်စီးပြီးတော့နောက်တစ်နေ့မှာထပ်ပြီးတော့ထွက်ပေါ်လာတာပါ။တောင်ကိုရီးယားသမ္မတမွန်ဂျေအင်းကတော့ဂျွန်လ15ရက်မှာသူ့ရဲ့အမျိုးသားလုံခြုံရေးအကြံပေးနဲ့ထောက်လှမ်းရေးအကြီးအကဲတို့ကိုအထူးတန်တမန်တွေအဖြစ်ဆေလွတ်ဖို့ကန့်လန့်ခဲ့ပါတယ်။ဒါပေမဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ရဲ့ညီမဖြစ်ပြီးအာနာယအလုံသမားပါတီရဲ့ထိပ်တန်းခေါင်းဆောင်ဖြစ်သူကင်မျိုးချောင်းကတော့ဒီကိစ္စကိုပါနတ်မှုမရှိတဲ့ရုံမာတဲ့အဆိုပြုချက်တစ်ရက်အဖြစ်ပယ်ချခဲ့တယ်လို့ Reuters သတင်းမှာဖော်ပြထားပါတယ်ရှင်။